ရင်ခုန်လားမင်းတော့နည်းနည်းပါနည်းနည်းတော့ရင်ခုန်တာပေါ့နော်ဟိုပရိသတ်ရဲ့မှတ်ချက်ဘယ်လိုရှိမလဲလို့တော့ဒါရိုက်တာအသစ်တစ်ယောက်လို့ပြန်ပြီးတော့ရင်ခုန်တာပေါ့ကျင်းတဲ့ကျွန်တော်လုတ်ခဲ့တဲ့လောက်အားလုံးကိုကျွန်တော်ကျင်းတဲ့ကျွန်တော်ကျင်းတဲ့လုတ်ခဲ့တာယူစပြီးတော့ဒီကားကိုစပြီးရိုက်တော့မယ်ဆိုတော့ဟိုဟာအင်တာဗျူးတွေပါတွေလုတ်တဲ့အချိန်မှာခေါင်းစဉ်ကအစညုံမင်းတွေလုတ်ပြီးတဲ့ဆိုပြီးတော့လေဟိုကောင်းကောင်းမွန်မွန်မတတ်ဘူးသေးလားအင်တာဗျူးခေါင်းစဉ်ကအစအဲ့လိုညုံမင်းတွေတော့လုတ်ပြီးတဲ့ဆိုတော့အဲ့မျိုးတွေပေါ့နော်ဘာဖြစ်လို့လဲတော့မသိဘူးဒီဟာဟိုကြိုးစားတဲ့သူရှိရဲ့ဟိုစောင့်ကြည့်တဲ့သူမျိုးလည်းရှိတယ်စောင့်ကြည့်ရဆိုနေမှာလည်းရွေချက်က2မျိုးအားပေးခြင်းလို့စောင့်ကြည့်ရတယ်ဖဲ့ခြင်းလို့စောင့်ကြည့်ရတယ်ဒါအမျိုးလည်းရှိသေးတယ်မပြောတတ်ဘူးအဲ့တော့ကိုကတော့အကောင်းဆုံးလုံးနိုင်တယ်လို့အကောင်းဆုံးလုပ်ခဲ့တယ်ကျန်တာကတော့ပရိသတ်ရဲ့ decision ပဲ2010မှာသတင်းတစ်ပုဒ်ဖတ်လိုက်ရတယ်အရှိတောင်အရှာမှာဒီမြန်မာနိုင်ငံမှာပေါ့နော်လူသားရဲ့အရင်းအမြစ်ကိုပထမဆုံးကြောက်ဖြစ်ခြင်းကိုမြန်မာနိုင်ငံမှာတွေ့ပြီဆိုတဲ့သတင်းကိုဖတ်လိုက်ရဆိုတော့မြန်မာတယောက်နေနဲ့ဒီသတင်းပေါ်မှာဂုဏ်ယူတယ်လူဆိုတာငါတို့နိုင်ငံကစဖြစ်တာလို့ပြောလို့ရသွားတယ်ပေါ့မျက်စိစုံမဲ့ပြီးတော့မျိုးချစ်တယ်ပဲပြောပါပြီးတော့အဲ့ဒီဟာကိုဒီသတင်းပေါ်မှာကျွန်တော်ဂုံယူတယ်အဲ့သတင်းနဲ့ပတ်သက်ပြီးတော့ဇာလန်တစ်ခုရိုက်ချင်လာခေါင်းထဲကိုဘလို့ကနေဘလို့ငါတိတ်ပံငါရိုက်မယ်ကွာဆိုပြီးတော့ဖြစ်သွားလဲတော့မသိဘူးအဲ့ခဏလေးမှာရိုက်ချင်စိတ်ပေါက်သွားတယ်ရိုက်မယ်လို့ဆုံးဖြတ်လိုက်တယ်အခုအဲ့လိုနဲ့ပဲနောက်ထပ်9နှစ်လောက်ဇာလန်ကိုစဉ်းစားလိုက်นี้ปัญญาริชอบชาพวยไลน์เนี่ย9นาทีหลอกจ๋า2015มาซะပြီးတော့ account ထဲပေါ်ပြစ်ခဲ့တယ်ซะပြီးတော့ account ထဲပေါ်တဲ့အချိန်မှာစဉ်းစားခဲ့တဲ့အတိုင်းပဲ3နှစ်ပေါ့ငါအနည်းဆုံးတော့3နှစ်တော့လောက်ရလိမ့်မယ်လို့ထင်ခဲ့တယ်တကယ်ပဲ3နှစ်ကြာခဲ့တယ်အတတ်နိုင်ဆုံးတော့ပေါ့เนาะကျွန်တော်ကဟိုနားနိုင်ဆုံးတော့လုံးနိုင်တဲ့လောက် update ဖြစ်အောင်တော့လုပ်တာပေါ့ဒါမဲ့လည်းနိုင်ငံတကာမျက်စိနဲ့ကြည့်လို့ရှိရင်တော့လည်းလိုအပ်ချက်ဆိုတာတော့ရှိမှာပဲပေါ့ဒါမဲ့လည်းကျွန်တော်တို့ကကိုလုံးနိုင်တဲ့လောက်အကောင်းဆုံးလုပ်ခဲ့တာဖြစ်တဲ့အတွက်ဒီချိန်မှာပြန်ကြည့်လဲပဲလိပ်ပြတတ်ပါတယ်အကုန်လုံးကဒီဇာလန်ကဇာညုံးကို8ချိန်လောက်ရှိရပြောင်းခဲ့တာဆိုတော့ကာရက်တာတွေအကုန်လုံးကတော့အကုန်လုံးကတခုချစ်ဖို့ကောင်းတာတရုပ်ဆောင်တွေအကုန်လုံးကရိုက်တာဘလောက်ပဲ gap ဖြစ်သွားသည်ဖြစ်စေစီးမောပြန်ရောက်လို့ရှိရင်ဒီဇာကောင် move ကိုချက်ချင်းပြန်ရအဓိကတော့ကျွန်တော်တယောက်တည်းပဲတည်ရဆိုတော့ဘယ်သူမှမသိရဖွဲ့ရလွယ်ပါတယ်အဲ့လိုပဲပြောအောင်ပေါ့ကျွန်တော်တယောက်တည်းပဲတည်ထားရဆိုတော့ဖွဲ့ရလွယ်ပါတယ်ဒီစကားထဲမှာကျွန်တော်တို့ကဟိုလိုက်ဖက်မှုအပြင်နောက်တစ်ခုဘာဟိုပါထည့်ပြီးတော့ရွေးချယ်ခဲ့လဲဆိုတော့အချိန်ပေးနိုင်မှုပေါ့ကျွန်တော်နဲ့ထပ်တူအချိန်ပေးနိုင်မှုဒီစကားကကျွန်တော်ကလှုပ်ကြည့်တယ်လှုပ်ကြည့်ပြီးတော့မရရင်ပြန်လှုပ်ရမယ်ဆိုတဲ့ဟာမျိုးလေးရှိတယ်မကျွန်တော်ဒီမှာ effect တစ်ခုလုပ်ကြည့်လိုက်တယ်လုပ်ကြည့်တယ်မကြိုက်ရင်ပြန်ရိုက်မယ်ဒီအောင်ပြန်ရိုက်မယ်အဲ့လိုမျိုးလေးရှိတယ်နောက်တစ်ခုကဇာတ်ဝင်ငန်းတစ်ခုဆိုရင်ဒီကားရဲ့ဇာတ်ဝင်ငန်းတစ်ခုဆိုရင်ကျွန်တော်လိုချင်တဲ့ကတ်အတိုင်းရဖို့အတွက်နေရာ9နေရာလောက်ခွဲရိုက်လိုက်ရတယ်9နေရာလောက်ခွဲပြီးတော့9ရက်လောက်ရိုက်လိုက်ရတယ်ဒီတခံတဲ့အတွက်ဆိုတော့အဲ့ဒါကိုလိုက်ပြီးအချိန်ပေးနိုင်တဲ့သူဖြစ်ဖို့လိုတာပေါ့နည်းပညာပိုင်းကတော့ကျွန်တော်လုံနိုင်တဲ့လောက်မှာတော့အကောင်းဆုံးလုပ်ခဲ့တယ်တချို့စင်းနေဆိုလို့ရှိရင်ဒီ4မိနစ်စာလောက်ဇာတ်ဝင်ခန်းတစ်ခုကိုကျွန်တော်2လနီးပါးလောက်ခဲ့တာရှိတယ်။နောက်ဒါရိုက်ကူးရေးကိုမပြောဘူးเนาะကားဆက်ခန်းထဲမှာပြန်လောက်တာကိုပြောတာ။ဆိုတော့လုံနိုင်တဲ့လောက်ကတော့ဘာမှမချန်ခဲ့ဘူးပေါ့လေ။အသေးစိတ်အကအတတ်နိုင်ဆုံးလောက်ခဲ့တယ်။ Visual Fair သဘောတရားအရကျွန်တော်က foreground မှာထည့်တာဒီအလောက်ကြီး effect မဖြစ်ဘူး။တတ်နိုင်ဆုံး Visual Fair ဒီ background မှာရှိနေမှာbackground မှာရှိနေမှာ reality ဖြစ်တယ်လို့ခံစားရတယ်။တခါထပ်ပြီးတော့ camera movement နဲ့မှာထည့်နိုင်မှာ reality ဖြစ်တယ်လို့ခံစားရတယ်။ကျွန်တော်အမြင်ပေါ့။ဆိုအဲအကြောင်းမို့လို့ကျွန်တော်အဲ့ဒါတွေရအောင်လိုက်လုပ်ခဲ့တာ။နောက်တစ်ခုကျွန်တော်နားလည်ထားတဲ့ visual effect က2မျိုးရှိတယ်ပေါ့။ပထမတစ်ဆင့်ကဟိုကွန်ပျူတာနဲ့ဖန်တီးထားမှန်သိပြီးတော့ကွန်ပျူတာ effect ကိုအားပေးတဲ့အဆင့်။ဟာကောင်းလိုက်တဲ့ကွန်ပျူတာ effect ကွာဆိုပြီးတော့ကျွန်တော်တခါလေးကြပြောကြရလေ။ဒါကွန်ပျူတာ effect ကိုအားပေးတာ။နောက်တစ်ဆင့်ထပ်ပြီးတော့တက်လို့ရှင်သူကကွန်ပျူတာ effect ဆိုတော့မေ့သွား
မှာ James Cameron Avatar ဆိုသူကြည်နေတဲ့ဒီ Navi စီရကွန်ပျူတာနဲ့လုပ်ထားပါလားလို့မေ့သွားတယ်။ပြောဟိုတလောက end game ဆိုတော့ဒီ Thanos ဆိုတဲ့ကောင်ကြီးကိုကြည့်ပြီးတော့ဒါကြီးကကွန်ပျူတာနဲ့လုပ်ထားတဲ့ CG ဇက်ကောင်ကြီးဆိုတော့မေ့သွားတယ်။အဲ့ဒါမျိုးပေါ့ဒါကွန်ပျူတာနဲ့လုပ်ထားပါလားဆိုတော့မေ့သွားတဲ့တစ်ဆင့်ပေါ့အဲ့တစ်ဆင့်ရောက်ဖို့ကတော့ကျွန်တော်တို့တိုင်းပြည်အနေထားနဲ့လိုပါသေးတယ်အဲ့အတွက်ကျွန်တော်တို့ကဟိုလောလောဆယ်ပထမအဆင့်ဖြစ်တဲ့အတွက်ကွန်ပျူတာဟိုကွန်ပျူတာ effect man တီးပြီးအားပေးတဲ့အဆင့်ရအောင်စူးစမ်းပြီးတော့သွားတာပေါ့အဲ့လိုပဲပြောလို့ရပါတယ်